မြန်မာနိုင်ငံမှာလာမယ့်ဒီဇင်ဘာလ9ရက်နေ့မှာကိုဗစ် -19 ကာကွယ်ရေးရရှိဖို့အဆိုပြုလော်တံသွင်းမှုပြေကြောင်းကျမ်းမာရေးနဲ့အားသာဝင်ကြီးဌာနပြည်တော်စုဝင်ကြီးဒေါက်တာမြင့်ထွေးကနိုဝင်ဘာလ25ရက်နေ့မှာဗီဒီယိုကွန်ဖရင့်ဆက်နေနဲ့ပြုလုပ်ခဲ့တဲ့မြန်မာနိုင်ငံကိုဗစ် -19 ကာကွယ်ရေးလုပ်ငန်းပေါင်းစပ်ညှိနှိုင်းစီမံခန့်ခွဲမှုကော်မတီရဲ့ပထမအကြိမ်စီဝေးမှာထည့်သွင်းပြောကြားခဲ့ပါတယ်။ပြည်တော်စုဝင်ကြီးကကျမ်းမာရေးနဲ့အားသာဝင်ကြီးဌာနဟာဘေးထွဆူဂျိုနေပြီးစွန့်ရည်ထမ်းပြတဲ့ကိုဗစ် -19 ကာကွယ်ရေးများရရှိလာပါကမိမိတို့နိုင်ငံပြည်သူများအားဦးစားပေးအစီအစဉ်အလိုက်ဆนิดတကျထိုးနှက်နိုင်ရဲ့အတွက် လုံငန်းများကိုစီစဉ်ဆောင်ရွက်လျက်ရှိပါကြပြည်သူများအနေဖြင့်လည်းတတိပြုလေးထားအမိမှာကမ္ဘာနိုင်ငံအလုံးကကိုဗစ် -19 ကာဝေးစည်းကိုလိုအပ်နေရာကြောင့်အပြိုင်ဆိုင်ဝယ်ယူရန်ကြိုးစားလျက်ရှိပါကြမိမိတို့နိုင်ငံအနေဖြင့်လည်းနိုင်ငံတော်ဝန်လုံးကိုဗစ် -19 ကာဝေးစည်းထုံးနိုင်ငံလွှမ်းခြုံမှုပါကာဝေးစည်းရရှိနိုင်မှုပမာဏပေါ်မူတည်ပြီးဆောင်ရွက်ရမှာဖြစ်တာကြောင့်လူမှုအတွေ့ယောဂကုကံကာဝေးနိုင်မှုပမာဏအင်အားကိုအချိန်တို့တွင်ရရှိနိုင်မှုခက်ခဲတာကြောင့်ပြည်သူလူထုအနေနဲ့ လက်ရှိရောဂါကာဝေးရေးနဲ့ထိ ंछ ုပ်ရေးစီကံများကိုလာပေါင်းများစွာမဖြစ်မနေဆက်လက်လှုပ်ဆောင်ရမှာဖြစ်တဲ့အပြင်အချိန်ဟောင်းကိုလည်းတိုးမြှင့်ပြီးဆောင်ရွက်စီလိုပါကြောင်းပြောကြားခဲ့ပါတယ်။ဝန်ကြီးကဆက်လက်ပြီးမြန်မာနိုင်ငံမှာထုံးတမ်းအသုံးပြုရန် Covid-19 ကာဝေးစည်းမှာကမ္ဘာ့ကျန်းမာရေးအဖွဲ့ဒါမှမဟုတ်တက်ဆိုင်ရာနိုင်ငံရဲ့အစားအသောက်နဲ့ဆေးဝါးကုက္ကရေးအဖွဲ့အစည်း FDA များကတည်ရွေဝင်အတိမတ်ပြုထားသောဒါမှမဟုတ်တက်ဆိုင်ရာကာဝေးစည်းထုတ်လုပ်တဲ့နိုင်ငံတွေကရေးပေါ်သုံးဆွဲခွင့် emergency use authorizing ရရှိထားတဲ့ကာဝေးစည်းများကိုတော့အသုံးပြုွင့်ပေးမှဖြစ်ပြီးတခြားသောအရေးတွေးနဲ့အနိမ့်တင်အမကံကျဲမရှိတဲ့ကာဝေးစည်းများကိုတော့လုံးဝအသုံးပြုွင့်ပေးမှာမဟုတ်ကြောင်း covid-19 ကာဝေးစည်းရရှိနိုင်ရေးအဆိုပြုလောက် application ကို gavi the vaccine alliance ထံသို့ယခုနေ့ဒီဇင်ဘာလ9ရက်နေ့အရောက်ပေးပို့နိုင်ဖို့အတွက်ပြင်ဆင်ထားပြီးအချိန်မီပေးပို့တော်မှာဖြစ်ကြောင်းစသဖြင့်မိခွန်းထဲမှာထည့်သွင်းပြောကြားခဲ့ပါရတဲ့မြန်မာနိုင်ငံမှာနိုင်မလာ25ရက်နေ့အထိ COVID-19 ရောဂါတကွဲတည်ပြလူနာစုစုပေါင်း73566ဦးထိရှိလာပြီးသေဆုံးသူဦးရေ1810ဦးထိရှိလာခဲ့ပြီဖြစ်ကြောင်းသိရှိရပါသည်